ကျွတ်လင်းမျိုးဥပမာပြအမှတ်နဲ့တရားတော်ဒီတရားတော်ကြီးကိုမဟာကြသည်မီမနာကြကြသည်မီတရားပန်းရှင်ပြတ်တော်မူသောသုံးလောကထွတ်ထာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချင်ဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စုနမောတတ္တဘဂဝါတောသရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတောသရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတောသရဟတောသမ္မာသမ္ဗုဒ္ဓတာဟောတိယနာတုဝါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြကျေသူတော်ရှင်အရဟန္တတသုဖြစ်တော်မူသောမုဂ္ဂုဆရာတော်ဘုရားကြီးဤဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြနာကြမှာဖြစ်လေတော်ကြောင်ဆရာတော်ဘုရားကြီးရေနာသီကုံးတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနဲ့ဗျာသစ္စာနှစ်ခုလင်္ကာစနမတရားကိုများမြင့်အလုံးမဲ့လက်အုပ်ချီလေးချထမ်းမြတ်တော်ဣရိယာပုတ်ဖြင့်စွချမ်းသာလို့ထိုင်ပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တပါးစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အလုံးယောဂီအပေါင်းသူတော်ကောင်းတို့တို့အားလုံးသောအမေဘညီကိုမောင်နှမယောဂီသရစဉ်ပေါင်းလို့သည်ခန္ဓာညာရောက်ဝိပဿနာအလုတ်ကြိုးစားမယုတ်ပွားများအထုတ်ကြတယ်ဆိုတာဘာလို့ချင်လို့ပါလဲအေးယောဂီတို့လိုချင်တဲ့နိဗ္ဗာန်တို့သူတော်ကောင်းတွေမြင်ချင်တဲ့နိဗ္ဗာန်သည်ဘယ်လိုနိဗ္ဗာန်မျိုးလဲပြန်ပြောရအောင်ဖြည့်ပြန့်ဆုံးတဲ့နိဗ္ဗာန်ကိုမြင်ချင်တဲ့ဆိုရင်ရှိဥစွာဘာမြင်အောင်လုပ်ရမှာလဲပြန်ပြောဘာမြင်အောင်လုပ်ရမယ်ကောင်းပြီဖြည့်ပြန့်မြင်အောင်လုပ်ဖို့ဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲတိတိချာချာမဟုတ်လားဟုတ်လားဒါကြောင့်သဗ္ဗေသင်္ကာရအနိစ္စယရာပညာယပတ္တတိအတ္တနိဗ္ဗိတတိဒုက္ခေဧတာမကောဝိသုဒ္ဓိယ။ဘာပဲအလုံးစုံသောသင်္ခါရအကြောင်းတရားပြုပြင်ပေါ်လာတဲ့သင်္ခါရတရားမှန်သမျှတို့သည်ဝတ္တစေစီဧကမအပြည့်အနိစ္စအပြည့်မှသာလည်းလန်းဆုံးကြပေကုန်၏။ဖြစ်လာတဲ့ဓမ္မမှန်သမျှဘယ်မှာပဲလန်းဆုံးမယ်။မွေးလာတဲ့တတ္တဝါမှန်သမျှအချိန်တန်မပြေရမှာတော့ဘယ်အရာဝိတုအသက်တွေပေါ်တယ်ပဲပြောပြတစ်ချိန်ကြတော့ဘာဖြစ်ရလဲဟောင်းရတာဘာများဖြေလိုက်တာပါလဲအမလေးဟဲ့ပစ္စည်းကတော့မသိဘူးဟေးအဲ့လိုမျိုးလှုပ်လိုက်ရင်လေတခါတည်းပဲသိသေးရင်ဘာဖြစ်ရမလို့မွေးပြီးရင်ဖြစ်သေးရင်အဲ့ဒီလိုလှုပ်ပါဘယ်နဲ့တိတိမသိရမယ်လို့အဲ့ဓာမျိုးတွေပဲသူတို့ဟောလိုက်ရင်လေခိုင်းခိုင်းခိုင်းမှားပါစေမှားပါစေမလိမှားတဲ့အခါလဲမြဲရမှားတာပဲ
Then come in, have you listened? I don't know, nothing, I don't know. Yaramanya, Badadi, Yarajan, Kanai, Binaya, Binya, Badadi, Chibia, Shubiva, Pamiang Shuya. I don't know, Chibia, Miang Shuba, go ahead, Chibia, Miama, Miala, Lady, Ari, Chibia, de Molame, Chibia, de Mola, Lucy, Chibia, a song of Miami. Ari, Chibia, a song of Yenan, Yan, de down by the Mondo Cock. Ethan told you that nobody who bought the march of Sonya D. Though called Nate Babe. Chibi and Nabado, yeah, chose Sonya D. Ballet. Hey, Dajamalo. Ari, Chibi, a song go, do a bit, do a mania. Do I learn the army about Nico Manamari? Do you are daddy? Do Nedu Nedari? Do I go on the Alo? Chibi, a song go, me and I met. ဆိုလို့ရှိရင်တော့အဲ့ဒီပြည့်ပြည့်ဆုံးရသည်ဘာပါလဲမိမ့်ပါပြည့်ပြည့်အဆုံးကိုတစ်ချိန်တစ်ခါမြင်လိုက်ပြီဆိုရင်ဘယ်ပုံစံနဲ့ဘယ်နေရာမှာဘယ်ယောဂနဲ့ဘယ်လိုသိသိအဲ့ဘယ်လေးပုံကအပိတန်လွတ်မြောက်လိမ့်မယ်လို့မှတ်ရမယ်နော်ဒါပြန်တို့အဘယ်တို့အမင်းများတို့အားလုံးတို့အမိပါညီကုံမန္တမာရီ ဒီဘွားကနေပြီးတော့အချိန်တိုင်မတည်ပဲနေရမလားတည်ရမလားခိုင်းဒီဘွားကတည်တဲ့အခါကျတော့ဒုတိယဘွားကျရင်အဘယ်လေးပါဆိုတဲ့ငရဲတရိစ္ဆာန်ပိဋ္ဌာအတူရဲကဲကြားကျင်သလားဖြစ်ကျင်သလားလို့မေးရင်မပြည့်ကျင်ပါဘူးဖြစ်ကျင်သလားရဲ့ဖြစ်ပါဘူးဗျာဘယ်တော့ကြောင့်များအဘယ်လေးပါးကဒီလောက်လွတ်ကျင်ရပါလက်မတုံးလို့မေးလို့ရှိရင် အဘယ်လေးပါးရောက်သွားလို့ရှိရင်နိုင်ရသာဘဝတွေနဲ့အချိန်လေးကုန်ပြီးတော့အမြဲမပြတ်အနိစ္စခံနေရလို့အခုလောမဉ္ဇဉ်ပုညာနိဗ္ဗာန်ရောက်ကြအောင်သူတော်ကောင်းတရားတွေကိုပွားများအထုတ်ခွင့်ရပါဦးမလားအဲ့ဒါကြောင့်အဘယ်လေးပုံချသွားရင်မဉ္ဇဉ်ပုညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးသွားပြီဘာဖြစ်သွားပြီလဲ ဒါကြောင့်မလို့အလုံးမတန်ရခဲ့တဲ့ဟဲ့ဒီလူပုံလူဘဝလူခန္ဓာလေးရနေတဲ့အချိန်မှာတန်တာရမတမင်းညနာနမုံစေရတဟိန်တဟိန်ခဒိန်ခဒိန်ပစ္စနာဓာပိသင်္စေတာမိပါရမေကိုကိုကိုတကယ်ချစ်တယ်ကိုကိုကိုတကယ်ကဲ့တင်နေတယ်ကိုကိုကိုတကယ်စောင့်ရှောက်လို့ရတယ်ဆိုရင် အခုလိုရခဲ့တဲ့ဘဝကလေးရောင်းနေတဲ့အချိန်မှာဒီတဲ့ဝိဒ္ဓဗိဒ္ဓဘုံစံအရိယာပုဂ္ဂိုလ်ဖြစ်အောင်ဒီတဲ့ဘဝတွေအစင်အတန်းမြင့်မားလာအောင်ဒီတဲ့အသိဉာဏ်တွေထွတ်တယ်လာအောင်ကြိုးစားကြဖို့တော့မလိုလားလိုသလားလိုတယ်နော်တတန်းကဘာမှမကြံတော့ဘူးအဲ့တော့တတန်းကခတ်တူတူမှာခတ်ခုခုလေးလုံနေကြရင် ချောင်းမှာကတ်သွားနိုင်တယ်လို့မှတ်ရမယ်နော်အေးဒါကြောင့်သူအားလုံးတော့အပယ်လေးပါးငရဲချောင်းထဲမှာမကတ်ရလေအောင်မခိုကြပါနဲ့လို့လေးစားသွားပဲတိုက်တွန်းတယ်လို့မှတ်ရမယ်နော်ဒါကြောင့်ကျွတ်တန်းဝင်တိုက်တဲ့ပုဂ္ဂိုလ်ကိုဘုရားရှင်ကိုတော်မြတ်ကြီးတရားရည်အမြတ်စိတ်တိုက်ကျွေးတဲ့နေရာမှာဥပမာဥပမေးရတယ်နဲ့ပေးပြီးတော့မဟုတ်လားဟောလား အဲ့တော့ဥပမာဥပမေးရတဲ့ဟောတဲ့နေရာမှာနာမတစ်ကျွတ်လေးမျိုးဟောထားတယ်လို့မှတ်ပါမုဒိတာသုတ္တံမှာကျွတ်ဗနမျိုးပါလေအဲ့ဒါဘုန်းကြီးတို့တော်တလင်းလာဇံ၁၁ရက်နေ့ကပထမပိုင်းအနေနဲ့ဘုန်းကြီးကျေးဇူးဆက်ခဲ့တယ်နော်တော်တလင်းလာဇံ၂ရက်၃ရက်၄ရက်လောက်ရောက်တဲ့အခါအဲတော်တလင်းလာဇံ၁၁ရက်ပေါ့လေ၁၂ဆက်၃ဆက်၄ကြတော့ဘုန်းကြီးဒါမြို့ထဲမှာကျေးဇူးသွားဆန်းနေရတဲ့အတွက်
ော့ဒါဒုတိယဘိုင်းကိုဆက်လက်ပြီးတော့မှကျေးဇူးဆက်ရတယ်လို့မှတ်ရမယ်နော်။ခိုင်းကောင်းမေဒါဖြင့်အဲ့ဒီကြွက်လေးမျိုးမိုသေးကသုတ်တန်တဲ့အဲ့ဒီကြွက်လေးမျိုးမှာနမတက်ကဘုရားရှင်ကိုရမြမပြောတယ်လဲတွင်းလဲတူးတယ်အောင်းလဲအောင်းတယ်တဲ့နမတက်ကဘာတလဲဒါနဲ့တွင်းလဲတူးတယ်အောင်းလဲအောင်းတယ်ကျွဲကတမျိုးမှတ်မိပြီနော်နာမနဲ့ကျွဲကတော့တွင်းတာတူးပြီးတော့
มาเอาเนี่ยจ้วยตู้ตาตู้พี่รอมาเอาเนี่ยจ้วยเด้นัมเบอร์ 3ก็တော့ไม่ตู้เว้เนี่ยอ้องได้จ้วยฮะนัมเบอร์ 3ก็บาเลยไม่ตู้เว้ไม่ตู้บ่ไม่อ้องเลยไม่อ้องหมดเด้ดิโลจั่วบันน่ะမျိုးบาเลยไกลดาဖြင့်ยกกระดิจ้วนสู่แต่ตัตตวะนี้ดิฮะต้วงโกตู้จ้ะเด้สู่แต่อดิษฐ์เว้ฮะ เบ็ดเจ้าเนี่ยด้วยต้วงโกต้วงโกนั่นๆกะเลยชั้นๆกะเลยตู้จ้ะบาเลยไม่รู้ไม่เห็นอะเปญมาละยะละยะเนี่ยหนีจ้ะมั้ยสวยดีจั่วกะเลนี่ด้วยอันตระอลุมัตตะไม่เหมียวล่ะเหมียล่ะเอ๋ฮะอะเปญมาจั่วเยอิจิมาซะเนาะอันตระเลยสุดาก็တော့จองทุกมวยทุกพาทุกบ่เปียเนาะไกลจองก็แลคุ้นไหนน่ะเวพาก็แลမျိုးไหนตะโลมวยก็แลเวမျိုးไหนน่ะเวดีจ้าเด้มายกทุกคุยดิก็แลซ้วไหนน่ะเวไก่ไหนน่ะเวเปียเฮ้ยล่ะ ตะกะหลูတွေကမြင်မြင်တော့လဲပဲအေးခွာနဲ့ပြလိုက်စူးနဲ့ထိုးလိုက်ဟောလူတွေကလဲသူတို့ကိုအမျိုးမျိုးအန္တရာယ်မပေးနိုင်လားပေးနိုင်လားအဲဒါကြောင့်ဒီအန္တရာယ်မှကင်းလွတ်နိုင်ဖို့ရအတွက်ကျွတ်ဆိုတဲ့တတ္တဝါသမာဝကပေးတာတဲ့အသိဉာဏ်လေးနဲ့သူ့ရဲ့ခန္ဓာကိုအန္တရာယ်ကလွတ်ကင်းအောင်ဆိုတော့ဘာတွေတူးရ အဲ့တော့တွင်းတူပြည့်ရေတကယ်တမ်းအန္တရာယ်ကလွတ်ခြင်းနဲ့ဆိုရင်ဘာလို့ရမလဲ။အောင်းရမယ်။ဘာလို့ရမလဲ။ဒီတိုင်းပဲဗျာ။တို့အပေတို့အမေတို့အားလုံးတော့ရတ်သူရွာသားနေသူနေသားအေးဘုရားတို့စက်ကွေးတို့စာတို့မြင်းကြီးတို့အေးဘုရားတို့မြင့်ငယ်တို့အပါအဝင်ပေါ့နော်။ယန္တိယဝေအတိတိကတရားနာတရားထိုင်တရားအထုတ်ရန်ကြွလာကြတဲ့ဒုမိတို့ဗာတို့ညီကောင်မောင်နှမတွေအားလုံးတော်လေး တန်တရာကအလွတ်မတန်းမှရှေလျာလွန်းတော့တို့မဖြစ်ဘူးတဲ့ဘဝရဲ့လိုများရှိရလားရှိပါဘူးဗျာယောဂီတို့ဘုန်းကြီးတို့ကလေနတ်ပြည်မှာလည်းပဲဖြစ်ဘူးတယ်လူပြည်မှာလည်းဖြစ်ဘူးတယ်ဟောဗြဟ္မာပြည်မှာလည်းဖြစ်ဘူးတယ်ဒုက္ကဋိမှာလည်းပဲအာလုံးတော့ယောဂီတို့ဘုန်းကြီးတို့စုံကြည်စံကြည်ခံစားဖို့တလေဟိုးအပယ်လေးဘုံဆိုတဲ့ငရဲတိရစ္ဆာန်ပိတ္တာအတူတကယ်ဆိုတဲ့ အပယ်လေးဘုံဒုက္ခတိကလည်းမရှိလားရှိလားအဲ့ဒီအပယ်လေးဘုံဒုက္ခတိမှလည်းပဲယောဂီတို့ဘုန်းကြီးတို့ဘဝခန္ဓာတွေရပြီးတော့အမျိုးမျိုးသောဒုက္ခကြီးငယ်တွေနဲ့တွေးခဲ့ကြပြီးပြီလို့မှတ်ရမယ်နော်ယောဂီတို့ဘုန်းကြီးတွေနှလုံးသားထဲမှာအဝိဇ္ဇာအဝိဇ္ဇာအဝိဇ္ဇာပိတ်ကဆုံးမိစ္ဆာမြုပ်ပြင်းပြင်းအိဋ္ဌာလုထင်းနေလည်းရဲ့လွင့်စင်မြင်မလွယ်ပဲ ဖရာဟောဒေသနာတော်တွေအတန်လင်းရှိရင်ရှင်냐တော်လည်းပဲကိုယ့်ရဲ့ဘဝအတိတ်အတိတ်ကဘယ်ဘုံဘဝဘယ်လိုခံစားခဲ့ရလဲဘယ်လိုဒုက္ခတွေရောက်ခဲ့ရလဲဘယ်လိုအနစ်သက်တွေခံခဲ့ရလဲဆိုတာကိုပြန်လဲသိနိုင်တဲ့ပုပ္ပေနိဝါဒနုတ္တိဉာဏ်ကမရဘူးမရအောင်လည်းပဲဘုသူကဖုံးထားတာလေအဝိဇ္ဇာအဝိဇ္ဇာကဖုံးထားတဲ့အတွက် ကိုယ်အတိတ်ဘဝအတိတ်ဘဝကနေခဲ့ကြတာထိုင်ခဲ့ကြတာခံစားခဲ့ကြတာပြုလုပ်ခဲ့ကြတာစောင့်ရွက်ခဲ့ကြတာတွေကိုအမှန်အတိုင်းဘယ်သူမှမသိနိုင်ကြတော့ဘူးအဲ့တော့မသိအောင်ပုံနာတာဘယ်သူပါလိမ့်မသိခဲ့ကြမသိတော့ဘုရားရှင်ကိုရုံမြတ်ကြီးကလေပုပ္ပေနိဝါဒနုတ္တိဉာဏ်တော်ကြီးနဲ့သိသေးချာချာဟောကြားတော်မူခဲ့တာကယောဂီတို့ဘုန်းကြီးတို့သတ္တဝါအနန္တဟာကွယ်တဲ့ များတော့အပြင်သတ္တတော်အပါယတက္ကဂေဟတတိတာတဲ့သတ္တဝါတွေရဲ့အမြဲတမ်းနေအိမ်ဟာအပယ်လေးပုံသတ္တဝါတွေရဲ့အမြဲတမ်းနေအိမ်ဟာဘာလဲအပယ်လေးပုံမှာခန္ဓာရတာကများတယ်နော်ယောဂီတို့ဘုန်းကြီးတို့ကိုအသာလေးထားတကယ်အတုလံအတုမရှိလောကမှာအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်လောကရှိတဲ့သတ္တဝါဝိညာဉ်တွေကို အိုးနာတိမွဲကွဲဒုက္ခဘေးကကဲတဲ့အောင်ကြိုးစားပါမယ်လို့အဋိဒံတော်နဲ့အဋိဒံမပြတ်အောင်ကြိုးစားတော်မူခဲ့တဲ့ရှင်တော်မြတ်ဗုဒ္ဓဖရာအလောင်းတော်မှာတော့ဟောဒီပင်ကရာမြတ်စွာဘုရားလက်ထက်သူမေတာရှင်အသိဘောကတည်းကဖရာဖြစ်မယ်လို့ဗျာဒိတ်တော်မြင်အောင်လာရခဲ့အဲ့ဒီကတည်းကနေတဲ့ဒဇိုက်မှတ်မှတ်နဲ့ကြိုးစားတော်မူခဲ့တဲ့သူဘုရားအလောင်းတော်ဟာလေ တော့ဘဂဝါတို့ရှင်ဗုဒ္ဓတခင်ရှင်တော်မြတ်ဗျာသည်
ေဒေဘေအမေနာသကာရနေနာဒီပင်ကရာထောဆရာတဏ္ဍခြေတော်ယင်းမအမှန်ကင်းသီရိဗောဓိမန္တိုင်ခံဝါပိုင်အောင်စေကံပါရမီဆုံးဖြစ်ညီလည်းသောလီဘဝမြတ်တာတာဤသူကစည်းဝါကျင်သောအပြင်မိုင်မအယုမိစ္ဆာဟုကဇံမြူတသိမကံဤပဲတတိသမသမပြည့်ရှင်လည်းသဗ္ဗညံတော်ရာကြောင်းရွေ၍ကြတော်မူခဲ့သောဤအကြောင်းကြောင့်လည်းဒုက္ခတောဒုက္ခတဟုသောကုဏာကြီးဖြင့်အာဇီရမကုံမြမပုံတိုင်အောင်ပြလိုက်ကြောကြထင်ရှားတော်မူပါပေသည်တကားဖယားရှင်ကိုတော်မြတ်ရသုက္ကတဂုံတော်ဖယားပြုတ်ကိုရောက်အောင်ကျင့်တော်မူရတဲ့ဘဝတိုင်းဘဝတိုင်းမှာဖယားနဲ့အနိကနေခဲ့ကြရတဲ့ပုဂ္ဂိုလ်တွေဟာလေတို့ဖယားအလောင်းတော်နဲ့ဖယားအလောင်းတော်ရဲ့ပတ်ဝန်းကျင်ဖြစ်ကြရတဲ့တတ္တဝါအနန္တရဲ့ချမ်းသာဒုက္ခကျင့်သောအပြင်မိုင်မာအယူမိစ္ဆာဟူကစံမြူတသိမကတ်ညိပဲတတိသံပစဉ်ဉာဏ်နဲ့ရှင်၍ဖရာအလောင်းတော်လေသူ့ရဲ့နာမှာကပ်ပြီးတော့မှပါရမီဖြစ်ပဲအလုံးနေကိုမိုင်မာအယူမိစ္ဆာဆိုတာမိစ္ဆာဒိဋ္ဌိအယူဝါဒတွေကိုပယ်သတ်ပေးပြီးတော့မှအမြင်မှန်အသိဉာဏ်ရရအောင်လောကဝိနည်းသတ္တဝါတွေကို၆တန်လျင်၆မြောက်တန်မြောက်အောက်အောက်ချက်ကိုစိတ်စဉ်ဆုံးဖို့ဆိုပြီးတော့ဒီလောက်ပါရမီတွေဖြည့်ရမူခဲ့တဲ့မြတ်စွာဘုရားကောင်းခြင်းလာတော်မူသောမြတ်စွာဘုရားလာခြင်းကောင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်လောကအလေဝတ်တော်မူသွားတဲ့အတွက်ကြောင့်24အချင်းအတင်းချေဂရေ80ဘိုးကြီးတသိန်းသောတတ္တဝဝိနည်းရတွေဟာจิตတ်မွန်ရောက်လားဝင်ရလားအဲ့ဒါလောကအလေဘသူပွင့်လုံးပြီးတော့လေဖယားရှင်ကိုရမြတ်ကြီးလောကအလေပွင့်တော်မူတဲ့အတွက်မြတ်ဗျာရဲ့ဒေသနာတော်တွေကိုပုဂ္ဂလဒိဋ္ဌံမပဲ့ဓမ္မဒိဋ္ဌံသတ္တနဲ့နာကြာမှတ်သားခွင့်ရကြတဲ့အတွင်သတ္တဝါဝိညာဉ်တွေမှာလေဒါကုသိုလ်ဒါအကုသိုလ်လို့ခွဲခြားဝိပန်းပြီးတော့လည်းပဲတိခွင့်မရဘူးလားရလားဒါကြောင့်လေဘုရားရှင်တော်ပွင့်ထွန်းပေါ်၍ဟောဖို့ညွှန်ကြားမြတ်တရားကြောင့်ဣဒာကုသုံအာကုသုံနဲ့ထုထုဘုံဘဝတိကြရာမြာလာကျေစုပဲဖယားရှင်ကိုရောမြတ်ကြီးလောကအလယ်ပွင့်ရတဲ့ကျေစုဟာအလုံးမတန်ကြီးတယ်လို့မှတ်ရမယ်နော်ဖယားရှင်ကိုရောမြတ်ကြီးတို့လောကအလယ်ပွင့်သွားပြီဆိုရင်ပုဂ္ဂလဒိဋ္ဌံမပဲ့ဓမ္မဒိဋ္ဌံတတ္တနဲ့သတ္တဝါဝိညာဉ်တွေကိုဆင်းရဲချမ်းသာမရွေတောသူတောင်သားမရွေမြို့ရွာစနပုတ်မရွေအားလုံးသောသတ္တဝါဝိညာဉ်တွေအပေါ်မှာမဟာကရုဏာမဟာမေတ္တာကြီးမားစွာဖြင့်မကယ်တင်ဘူးလားကယ်တင်လားကယ်တင်ပါဘူး။အိုးဘုရားရဲ့ကရုဏာဘုရားရဲ့မေတ္တာဟာလေဘယ်လောက်ထိကြီးမားလိုက်တယ်လဲဆိုရင်ချွတ်တန်းဝင်တိုက်တဲ့ဝိညာဉ်သတ္တဝါများရှိမယ်ဆိုရင်ဟိုဇံဘုကဆိုတဲ့တက္ကရုံကြီးရှိကြတယ်နော်အဲ့ဒီဇံဘုကဆိုတဲ့တက္ကရုံကြီးဟာလေအတိတ်အတိတ်အတိတ်ကအိတ္တမစ္စရိယဆိုတဲ့ဝိကျွေးတွေကြောင့်မလို့လေသူကမြာအလုံးမတမ်းမှဆင်းရဲနွမ်းပါရတဲ့ဘဝမှာလည်းနေခဲ့ရတယ်ချင်းရပြန်တော့လည်းပဲလေဟိုနေရတန်ရပြန်တော့လည်းအတိတ်ရဲ့ဝိပါကဝိကျွေးကြောင့်တုံလုံးကြီးနေပြီးတော့အဝတ်အစားကိုမိမာတွေကဘယ်လိုပဲဝစ်ပေးဝစ်ပေးအဝတ်အစားကတ်လို့မရဘူးသူ့ရဲ့ခန္ဓာကိုယ်ကိုအဝတ်အစားတွေကတ်လိုက်တယ်ဆိုရင်တကယ်မိခဲ့ရဲ့ရဲ့တန်မြားကြီးကိုကတ်ထားရတယ်လို့သူခံစားရတာတဲ့အတိတ်ရဲ့ဝိပါကဝိကျွေးသိကျောက်စရာကောင်းတယ်နော်ဒါကြောင့်တချို့များလေပစ္စည်းဥစ္စာရွှေငွေရတနာအိုးအိမ်တိုက်တာတွေရှိပါရဲ့တဲ့
ကိုရှိပြီးသားစည်းစိမ်ဥစ္စာတွေကိုတော့မှမတုံးနိုင်မဆွဲနိုင်တဲ့ဘဝရောက်ရတယ်ဆိုတာတခြားကြောင့်လားအကြောင်းတရားကြောင့်လားအတိတ်တုန်းကလူခဲ့တန်းခဲ့တုန်းကလေပစ္စည်းနဲ့အလူခံအိနတံအပေါ်မှာညီကတွေ့တာပြီးတော့မှလူခဲ့လို့ရှိရဲ့တဲ့အနုဂိဟိတစိတ်တလို့ခေါ်တာပေါ့နော်အဲ့တော့ညီကတွေ့တာတဲ့စိတ်အဲ့ဒီစိတ်တည်နေတာယောဂီတို့လူခဲ့မယ်ဆိုရင် အလူကံပုဂ္ဂိုလ်အပေါ်မှာလည်းပဲခင်ရဆွေမျိုးမိညာဟင်းကောင်းတဲ့လူခဲ့ကြဟုတ်လားယေအာဒါဖြင့်တို့ចောင်းកံនេះကိုឈិនកាត់တဲ့နေရာမှာငါចောင်းငါកံဆိုတဲ့အဆွဲအလန်းនេះငါបងကြီးငါយ៉ាងငါយွာဆိုတဲ့အဆွဲအလန်းတွေဒီအဆွဲအလန်းတွေဟာအလွတ်မတန်မှာယောဂီတို့បងကြီးတို့ကိုလीកောင်းជូပေးမှလားសូជូပေးမှလားဓမ္မဒိဋ္ဌံសិមានិតရားကိုရှားဝဲတဲ့နေရာမှာငါចောင်းငါកံငါភုံကြီး ငါကိုင်းငါမူငါဆရာဆိုတဲ့အစွဲကိုနဲနိုင်နေများနေပြီးတော့မှကိုယ့်အတွက်အကျိုးရှိအောင်ပေးတဲ့တရားမှန်ရင်ပုဂ္ဂလဒိဋ္ဌံမဖက်ဓမ္မဒိဋ္ဌံတက်တဲ့နဲ့ကိုကိုကိုကဲတင်တဲ့အလုပ်ကိုလုပ်တဲ့နေရာမှာမငဲ့မဆောင်ပဲလုပ်တဲ့နဲ့လို့မှတ်ရမယ်နော်ဒါကြောင့်အဲ့လိုအနုဂိတစိတ်တဲ့နဲ့များလीညီကတွေ့တာပြီးတော့များလုပ်ခဲ့မယ်ဆိုရင်တဲ့ဖြစ်လျာဘဝမှာ ศีวาองค์ษาปิสิยรณาชวยงวยสิทธิ์ฉันตาใบแม้แล้วเวกูโกไตแลไม่ต้องแยตุมีม้าก็แลไม่เป้ยะไม่กั้นเยเนกัสซีเนบวายีเนอฉิ่งกုံทวาดัดเตะลุ่ม่ะยะเมอะล่ะบาเยตัตติดิแลลุ่มีเยเอตตามิสริยาเยตัตติเปาะบาละเอตตามิสริยาเยเอตตามิสริยาสุรากะลิเอตตาสุรากะตุม้าดิออมเมนนาดิ တို့တက်တာတွေထွန်ကားတာတွေအတိညာတို့တက်နေတာတွေကိုညူစုတဲ့စိတ်ကိုအိတ္တလို့ခေါ်တယ်ညူစုတာဟိုပါတယ်လေအိတ္တဆိုတာညူစုတာမစ္စရိယာဆိုတာကအာဝါကမစ္စရိယာဓမ္မမစ္စရိယာတာဝကမစ္စရိယာဓမ္မမစ္စရိယာလို့မစ္စရိယာကလေးမျိုးတောင်ရှိတယ်ဟုတ်လားယေအဲ့တော့မစ္စရိယာဆိုတာကယောဂတို့ကြီးအာဝါကမစ္စရိယာဆိုတာက ဟိုကိုယ့်ရဲ့စီဝါဥစ္စာပစ္စည်းတွေအလုံးနဲ့တကွာတော့နေရာထိုင်နေနေသူများလူယူသွားမှာသူများတွေ့သွားမှာသူများတွေယူလာမှာအလွန်မတန်မှာစိုးရိမ်နေမစ္စရိယစိတ်ကဟုတ်လားယေပြီးတော့တာဝကမစ္စရိယတဲ့ကိုကိုကြည်ညိုနေတဲ့ပုံကိုယ်တွေသူများကိုကြည်ညိုမှာအလွန်မတန်မှာစိုးရိမ်နေတဲ့အဲ့ဒါလဲတာဝကမစ္စရိယ ကိုတိတဲ့တရားမျိုးသူများတိသွားမှာကိုတက်တဲ့တရားမျိုးသူများတွေတက်မြောက်လာမှာအလွန်မတန်မှစိုးရိမ်တာကိုဗါတယ်လေဓမ္မမစ္စရိယဗာမစ္စရိယလေအလွန်မတန်မှဒီမစ္စရိယစိတ်တရားလဲချက်စရာသိကောင်းတယ်လို့မှတ်ရမယ်နော်အဲ့ဒီမစ္စရိယစိတ်တွေနဲ့အေးဇံဘုကာကြီးအတိတ်ကနေခဲ့ထိုင်ခဲ့တဲ့အတွက်အလွန်မတန်မှလည်းပဲသူကမြန်လေးဝိဇ္ဇာရှိပြီမဲ့လည်းပဲမဝေးရ စားတဲ့ရသမင်းခဲဝယ်တွေရှိမယ်လေငငယ်ကလေးကလေမစင်ကိုပဲစားနေရတာဘာကိုပဲစားနေရမလေးကြောက်စရာကောင်းလိုက်တာဖုန်ကြီးဘာကိုပြောနေရလဲလို့မေးရင်လေအဲ့ဒီအိတ်တမစရိယရဲ့တတ္တိအတိတ်ရဲ့အကြောင်းတရားတွေကြောင့်တာဝတိမျိုးသူမျိုးသားတွေဝိုင်းပြီးတော့စွန့်နေအဲ့ဒီမစင်တွင်းနာမှာပွားပြီးတော့မှလေသူနေရတယ်အဲ့တော့ဒီမစင်တွေကိုပဲစားကြည့်စမ်း ထမင်းရှိလို့လဲထမင်းမဆားရအဝဲရှိပေးမယ်လဲအဝံမဝဲရတုံလုံးကြီးကျင်းပြီးတော့မစင်စားနေရတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားကလေဘလောက်ကရုဏာရှိတယ်အမတ်တော်ဘလောက်မေတ္တာကြီးမားတယ်လဲဆိုလို့ရှိရင်အဲ့လောက်သင်ရဲ့နောပါပြီးတော့မှအတိတ်ရဲ့ဝွကျွေးတွေခံနေရတဲ့ဒီဇံဘုကာကြီးလေချက်တန်းဝင်လို့ရအကြောင်းတရားရှိတော့လေဖះရှင်ကိုရောမြတ်ကြီးအဲ့ဒီမစင်တွင်းတန်းစီ ဖះကြွားရတယ်အဲ့ဒါဖះကြွားတော့မယ်ဆိုတော့လေအရှင်အာနန္ဒကဖះကိုလျှောက်တယ်အရှင်မရရဲ့အဲ့နေရာကြီးကမစင်တွင်းနေနဲ့မတင့်တယ်ပါဘူးဗျာမကြွားပါနဲ့ချက်သားတကယ်မေတ္တာအစစ်တကယ်ကရုဏာအစစ်မေတ္တာအစစ်ကရုဏာအစစ်ဆိုတာကဆင်းရဲတာတွေချမ်းသာတာတွေတောတွေမြို့တွေဇဏပုတ်တွေပါတယ်မရွေးရဘူးကွယ် တော်နေလူတန်းစားပဲမြို့နေလူတန်းစားပဲဒါကကြောင်းတကကြောင်းအမှပဲဒါလူနိုင်တဲ့လူပဲ
ถ้าไม่ลุนัยได้ลุเวสุดาเลยเนี่ยนะจีเนี่ยนะเงี้ยมาลายาอู้เด็ดตัวที่ส่งเสียงปุ๊กกูรู้กูจีเร่ปุ๊กกูเนี่ยไปตัวที่เงี้ยเร่เร่ปุ๊กกูรู้เนี่ยไปตัวที่อัลลาซาปุ๊กกูรู้เนี่ยไปตัวที่แต่ที่เนี่ยไปตัวที่เสียงเร่ลุเนี่ยไปตัวที่ลุนัยเนี่ยลุเนี่ยไปตัวที่มาลุนัยเนี่ยลุเนี่ยไปตัวที่ยินดีดูเนี่ยไปตัวที่เสียงเนี่ยดูเนี่ยไปตัวที่อาลุปอมาจีเลนดราศีรนามเนี่ยมิตรตาเตยยังงานท้าบิดอมมาตัวอัปอมมาเลยมิตรกรุณาจีมาสวาเนี่ยตัวเย็นนั่งลงนั่งเลยดีกว่านุ่งยันลาอ้าวเต็มมือลาอ้าวเจ้าโยนเนี่ยสติกูปีเลดว่าอ้าวไม่มาเลยสติกูอันยังไม่ยาอ้าวเมาหนีราดีกูเล่นลาอ้าวเมาท่าราดีกูลานพิจารณ์ตัวกูลีเลยอันยังไม่ยาอ้าวมิตรกรุณาจีมาสวาเนี่ยฮอบียาเมโยบียามเนี่ยชิดได้เองเด้อถ้าจำลงอาบียาดีเนียมาจุดแต่งวินไทยเด้อปกติสีเนี่ยมาเส้นด้วยเนี่ยมาเก่าเลยเราด้วยเนี่ยเลยอาบียาจวดเองจวดยามาเว่ยจีนันพยายามกรุณาพยายามเมตตาอัลลอฮ์มาดามจีมาอุลาจีมาลาถ้าจำลงโยบีบังตุรกังลุยตุยยาจวดตุนเนปเองตุอาลุงเนาะจีวาดูจีวาดาเนปเอดูเนปเอดาตัวอเมริกันนี่ก็มันมาดูพยายามจะกราบมีชีวิตกว่าพยายามที่จะทำว่ากันอริยธรรมงานรีโลกาเลปทุนลาราตัวตัวก็มีอาลุกอัตเวอเปตันราลิบากาอภิไรลมยาวเสวยอัตเวพยายามจะกราบมีที่โลกาเลปุ่นเรามุยาเรมาอย่างนั้นเนาะอะไรพยายามจะกราบมีแต่แกมหากรุณามหาเมตตาอะไรมาไม่เส้นเป็นอะไรที่พอวิโดแต่ยายอเมริกันสิแต่จิลุขอร้องมือเลยนะไก่พะเล้าจีญูเสียอาก้องเลยพะเล้าเลเลแน่ๆสิไล่เลยพะเล้าญัสวาพยาเยมิตรตารอจีพะเล้าจีญูเสียอาก้องเลยเด้อยาอัลลอมตันเลเลแน่ๆจีญูเสียอาก้องเด้อลูกหมายามเนาะถ้าจําไม่รู้ดิพยาเยมิตรพยาเยกรุณาอริยตุรอก้องดิเยมิตรอริยตุรอก้องดิเยเสรณาเนโตตุรอก้องดิอารมณ์โทไทตันตันขันษาสิจินสังสารสิจินลุลุเจตุสัตเตลุมายามเนาะเอ๊ะถ้าจังมะลุตูรอกองเตยาเรโยคิโลพุ่นจิโลณะลงนาเรมานาจาก็ไม่อยากอ๋อมัตตาก็ไม่อยากอ๋อปิปิณีล่ะหาตูญาล่ะมานะล่ะอะริณะลงตาเรกะณเป้6หมู่มานะริหาโยคิโลพุ่นจิโลก็ไม่เปียนเนโหอภิญญีเอระเรบ่วยย่าတော်มูเรအရှင်အနုရုဒ္ဓာကြီးတောင်မှလေယဟန္တာမဖြစ်အောင်ကန့်ကွက်တာသူများလားမာနလားဟေးအေးအဲ့တော့အနာဂံတည်သားတဲ့အဘိညာဉ်ဝင်စားနိုင်တဲ့ဝတိဘောနိုင်နေလာပါတယ်ဆိုတော့အရှင်အနုရုဒ္ဓာကြီးလေအမလီငါးလောက်ဘသူများဝတိဘောနိုင်တယ်လေငါးလောက်ဘသူများအဘိဇဉ်ဝင်သားဝင်စားတဲ့နေရာမှာဘသူကများမြန်ဆန်နိုင်တယ်လေဆိုတော့မှအဲ့ဒီအဘိညာဉ်အပေါ်မှာအကြောင်းပြုတော့မာနလေးတက်မိတာနဲ့ยหันดาก็ไม่ผิดหรอกเปล่าน้าอุดรอศีตารีปุตตราเยเจตุดอจอกมะลุมานะริฉะไปတော့มาจิ้นจั่นไล่มาดาลิยอศีอนุรุทธาบาผิดตัวละล่ะยหันดาผิดอ่ะล่ะบาผิดอ่ะล่ะเยถ้าจอกมะลุดีโลอติญญ์นี่นาอยู่มัตตาปวามญ์อัตถกွင့်ยะนี่เด้สร้าโธตุรอกองนี่บาลุกนี่ล่ะแลโลเมยิงตวินตูนี่ล่ะมัดได้บาลุกนี่ล่ะแลไอ้เตตุนี่ล่ะพี่รอโกไดงโกจะลิขันธาญาณยอกวิปัตตนาอลุชูซาမြို့ปวามญาอัตถุจะเด้ဆိုတာဘာလုံးနာလဲတွင်အောင်နေတာဘာလုံးနာလဲဒါကြောင့်ယောဂီတို့အားလုံးကတူးလဲတူးရမယ်အောင်းလဲအောင်းရမယ်ကြောက်ပါလဲရေဩဒါကြောင့်မလို့လဲလေဟိုအရှင်သာရိပုတ္တရာကြီးရယ်အရှင်မဟာကုဋ္ဌိကရယ်ဆိုတဲ့ယဟန္တာကြီးနှစ်ပါးတဘာနဲ့တဘာအမေးပြန်ပြုတယ်နော်အမေးပြန်ပြုလို့များပြုလိုက်တယ်ဆိုလို့ရှိရင်အရှင်မအာရီအရှင်မကုဋ္ဌိကကအရှင်သာရိပုတ္တရာကိုလျှောက်တယ်အရှင်မယားတတိတော်တို့ဤဘဝဤခဏနဲ့သောတာပန်ပြီးခြင်းနဲ့အပယ်လေးပါးကအပိဒိုင်လွတ်မြောက်ခြင်းနဲ့အပယ်လေးပါးအန္တရာယ်ကအပိဒိုင်လွတ်ငြိမ်းချမ်းသာခွင့်ရခြင်းနဲ့ဗျာဆိုရင်တတိတော်တို့ဘယ်လိုချင်းရမလဲဗျာလို့မြတ်စွာဒီအရှင်သာရိပုတ္တရာကိုလျှောက်တယ်လीအရှင်သာရိပုတ္တရာကဘယ်လိုဖြေလိုက်တယ်လဲဆိုရင်ဒုဝေဟေတုဒုဝေပစ္စယသာဝကတ္တသမ္မာဒိဋ္ဌိယအရှင်မယားရဲ့
อีบัวอีขนาดเนี่ยตอนนั้นที่เจเนี่ยอเปรีบะอันเดรก้าอภิรันลุ่มยาวเช่นเนี่ยสิ่งเช่นนี้นั่นเจ้าหน้าที่ยานเนี่ยเจ้าเอาเชี่ยบาลีไหมบาลีเลยจำเจ้าเอาบาลีเลยอะไรนั่นเจ้าหน้าที่ยาสุรากะเป็นลูกหาเนื้อกุบเจ้าราดงลุ่มไม่เต็มเทศะอนุตันดีใช่ไหมฮะเนี่ยเทศะเนี่ยสัตว์เตียกูน่าจะยามาติณบะเตติณบะเบตียกูน่ายามะเทศะเนี่ยสัตว์เตียกูมาเลยนามะเนี่ยก็เหรอใช่ไหมฮะเนี่ยย้อนนี่ดอกมันติกรอดอเลยขันดาบอนยันยักนั่นลงด้วยมายามะนามะเนี่ยก็ว่าเลยนามะเบตยาโกนายะเมนามะเนขันธบอปายะอัลลยะเมบะเนမျိုးပါလဲအဲ့တော့သစ္စာနဲ့စတဲ့တရားဆိုတော့သစ္စာကဘယ်မှာရှိတာလဲအေးခန္ဓာကဘယ်နှပါပါလဲသူများပါအောင်ယောဂတို့ရဲ့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ကာရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါပါလဲအဲ့ဒီခန္ဓာ၅ပါးအချင်းချင်းလိုက်တော့ဘာနဲ့ပါအဲ့ရုပ်ဆိုတာတခြားလားဖောက်ပြန်တာလားရုပ်ပတိတိရူပံရူပတိဖောက်ပြန်တာဤဣတိသတ္တမတို့ကြောင့်ရူပံယုတ်မြည်ဤဖောက်ပြန်တယ်လို့ဗာတရားနာမေတိတိနာမနာမေတိတိတ္ထာဤဣတိသတ္တမတို့ကြောင့်နာမနာမြည်ဤသိတယ်လို့ဗာတရားเฮ้บ่าวเปลี่ยนโลบัตเตยาตีตะโลบัตเตยาอ๋ออัจฉิจุไล่တော့ယောက်ျားမိန်းမပုဂ္ဂိုလ်တရားကလေးလူကြီးလားယုံနဲ့နန်လားဟဲ့သစ္စာနဲ့စတဲ့တရားဆိုတာခန္ဓာဘောဘာရအောင်ဟောအေးယောဂလူလည်းခန္ဓာဘောဘာရအောင်နာရအခုလို့ဩမေးလိုက်လို့ခန္ဓာ၅ပါးယုံနဲ့နှစ်ပါးအာရဏ၁၂ပါးဓာတ်၁၈ပါးစိတ်ဓာနုပတနာအရှုခံတရားเอเวทนานุปัตตนาอสุขันเตยาดิโซรมาเนละเกตนายีตนายีมาแล้วเวยอกฤโตตินนั้นนี่ปุชาไปတော့မနေဘူးလားနေလားအဲ့တော့ตินนั้นนี่ปุชาไปလို့ယောဂฤโตလည်းနောက်ကလိုက်ပြီးတော့มาเอขันธาอารณฎัตเตสาปริสัตมุปปอสุขันอสุญญะโซโยฤเนี่ยตะกวาတော့မြိုင်မြိုင်ဆိုင်ဆိုင်นี่ไลซูနေတယ်ဆိုတာဘာလုပ်နေတာလဲမေတော့တွင်တူနေတာဘာလုပ်နေတာလဲဒီအသိဉာဏ်လေးဆိုတာကလည်းဘသူပွင့်မှဒီခွင့်ရာဘသူပွင့်မှကြာခွင့်ရာအေးဒါကြောင့်သာဝိတိမှာလူခဏကလေး၅ကလေးကအရိယာတဲ့လူသားမောင်50လောက်ကအရိယာဖြစ်ရတယ်ဆိုတာခန္ဓာပေါ်ဘာရောက်လို့ပါလဲအေးနှစ်သားမောင်20တော့ပုဂ္ဂိုလ်ရိယာချွတ်တန်းဝင်ခွင့်ရရဲ့လားဘာဖြစ်လို့လဲဆိုတော့တရားလည်းမနာတရားလည်းမထိုင်တဲ့ဟုတ်ကဲ့လားရေတွင်းလည်းမတူဘူးအောင်းလည်းမအောင်ပြောပါလေဒါကြောင့်မလို့ဘလောက်ပဲဘုရားရဲ့ကရုဏာတွေဘုရားရဲ့မေတ္တာတွေအရိယာသူတော်စွာတဲ့တကွာပရိယတ်တိအကျော်အမောပရိပတ်တိအကျော်အမောအရိယာသူတော်ကောင်းတွေကဘလောက်ပဲမေတ္တာကရုဏာနဲ့ကြည်မာပင်ကြည်မာလို့ဟောဖို့ညွန်ပါသုံးမတယ်သုံးမညာတော့လည်းပဲအတိတ်တုန်းကလည်းပဲဘာအတိညာမှမရှိခဲ့တယ်လို့သစ္ဆုတ်ပံမှာလည်းပဲဘာအတိညာမှမရှိပဲနဲ့လူရဲ့လို့ဖြစ်လာပြီမဲ့လည်းပဲစားမယ်တောက်မယ်ရှားမယ်ဖိမယ်ပျော်မယ်ပန်းမယ်မော်မယ်ကြွားမယ်ဟုတ်လားဒီတော့ကလေးတယ်ပဲအချိန်ကုန်သွားတယ်ခန္ဓာ၅ပါးယုတ်နဲ့၅ပါးဒုက္ခသစ္စာဖြစ်ပြတရားဘိဗိတာပြောက်တနေ့လာလဲရှာဖို့ဖွေဖို့စားဖို့တောက်ဖို့မော်ဖို့ကြွားဖို့ဒါနဲ့အချိန်ကုန်သွားနောက်တည့်ရက်လာလဲဒါနဲ့အချိန်ကုန်နောက်တည့်ရက်လာလဲဒါနဲ့အချိန်ကုန်ဘယ်လောက်တနာတရားကောင်းလဲသူတို့ဘဝဒါမှလည်းကိုယ့်ကိုယ်ကိုယ်လည်းတနာရကောင်းမှန်းလဲမသိပါဘူးကိုယ့်ကိုယ်စောင့်ရှောက်ရကောင်းမှန်းလဲကိုယ့်ဟာနဲ့ကိုယ်ပဲဘဝကိုအောက်ခြေလုံးဒါလောက်ကလေးစားတတ်ရုံဒါလောက်ကလေးဝတ်တတ်ရုံဒါလောက်ကလေးနေတတ်ရုံဒါလောက်ကလေးရှာတတ်ရုံဒါလောက်ကလေးဖွေတတ်ရုံလေးနဲ့တိတိရောက်ရဲ့ပြီးတော့နေကြဒါကြောင့်မလို့လေတတ္တဝါတိုင်းတတ္တဝါတိုင်းဟာဖယားရဲ့မေတ္တာဖယားရဲ့ကရုဏာတော်နဲ့
ลูได้ฮะพยายามเสียดานเนี่ยแต่ยังไล่ถ้าจำมาลูลูได้ฮะเสียดานเนี่ยมาไถ่ตานยาวตัวดอนยาเลยเว้ยเสียดานลูได้เนี่ยมาไถ่ตานแม่แม่ลูได้เนี่ยไถ่ตานเนี่ยเสียดานกูรอพยายามเสียกูรอมีจีมันเท่าละท่าละถ้าจำมาลูแต่ชอบปกกูรีกูอุบมาปีเดียวยันนู้นเนี่ยปกกูรีกูอุบมาปีเดียวตั้งเวลายันนี่ยาวเอาลูส่วนสองติ้งติ้งสิยงบิดาพยาชินกุรมยะข้าจาระมุเรลุไม่ยามินเนาะยาสวาบยากาลีเปล่าดีเอาจุดเลยพลุชินเมนูเลยงาพยากูพยาเย่ลุเลเมนูมกุวะจินีบากว่าเลยสมกัจฉินเลนิจามากว่าเลยตอดอเยจันปั้นสิมีมลุดานิเลนิงาเมนูกูบ้ามามาเปียวบ่าวบ้ามาเลมวีบ้ามาวเมนูง่ากูไม่รู้จีนีบ้ามาแก่จีนีบ้าชิมาโคจีนีบ้ากว่าเลยทำไมเลยลีมาไม่ตาวรายามาปะบราวรายาเลยเมนูง่ากูแก่จีนีตะเว่ยมาโคเว่ยอามาโคจีนีบ้ากว่าเลยทำไมง่าเมนูกูติดชะจะเปลี่ยวจีนาการลีง่าเปลี่ยวเรศกาลีจะคงกูไม่กังสุยกังง่าเปลี่ยวเรศกาง่ารู้เย่จู่กูลูลาเลยเปลี่ยวเรศกาลีจะคงมาลาลูเมนูอัลลอฮ์กลีน่าทำไปยังไงงาจีนั่นลาบีกว่าใครพลาวกรุณาจีไล่เดเลยจ้าพลาวไม่ด่าจีมาไล่เดเลยเอราวุตยานายากองมันไม่ติดอยู่จ้าตยานทายากองยังมันติดอยู่จ้านั่นลงมาเรียอัตตามานาอยู่เว้ยยังนั่นท่านี่จ้าเรารอกายพลาวเจ้าเสียกองเลยพลาวตนาเสียกองเลยพลาวยินเนี่ยเสียกองเลยจ้าใครโหดามาดาเตยอบเชมาเยกเนี่ยติสาเลมติยาปริตาดมบัลเลนน้ำเลยละซาซาตาตาวาวามิวมิวเนี่ยทีโลเนี่ยทุกข์เรามาเวจินเลยพี่รอหนีจายาสิ้นซาเนาะโตตูรอกองนี่พระยะเสรณาพระยะเมตตาฤเนี่ยโตตูรอกองนี่เนี่ยไถ่ตันเยล่ะหิฮะฮะไถ่ตันเยล่ะหาไถ่ตันโหลแล้วเตียบ่ยกนี่ล่ะป้ออำมลีเนาะปะลิมว่าจุ่มเยชะกินได้ฮะไถ่ตันเยล่ะที่เราวานยอกเสียกงเสียก้องน่ะดาเนี่ยอำมลีกว่าก็เหมือนงาตันมาตันเยอาแมงเหงซ้ํามาเนี่ยโยคฤเยกว่ากูวินนุษย์เสียไปวินชอบีอาเหงนี่ดาฮะพญาเยกรุณาเนี่ยไถ่ตันลูกกูบาเตียเนี่ยตุ้ยดีดาโดไก่อุวาวาอีโลไถ่ตันเยล่ะไถ่ตันลูกโออุวาวาโหมาพักกันเนี่ยมาแล้วไปโกไดตัสสาเตยธรรมตะเบบัวดิสนวยชิมมาลูกไก่อุวาวาอีโลเนี่ยจู้ซ้าไล่ดาพักกันเนี่ยมากระชินเตดีตมาดิตัสสาธรรมริเนี่ยปออท้วงอ๋องลูกจู้ซ้าနေไล่ดาถ้าเจ้ามะลูกโดตรอกองนี่ตังเวก็ยาติมีเนาะถ้าเจ้ามะลูกพะยาบอกดาตังเวก็ญาณมะปาเรปกกูด้วยเตียดูเตียเนี่ยยาบ่ว่าไม่มีไหนมุกว่าเลยชื่อชินไหนถ้าจังตังเวฆญาณไม่ปายินเตียไม่ฌานเนี่ยตังเวฆญาณอ้าแน่แต่ปกกว่าเตียฌานก็มาไม่ติดหูกว่าเลยเตียนายาก็มาแล้วไม่ติดหูเตียอัธรก็มาแล้วไม่ติดหูตุ๊ณลงนั้นมาบาญญานี่อ้าแน่นี่ลูกตังเวฆญาณบาญญานี่อ้าแน่นี่ลูกเปียวผู้จั่วผู้หมอผู้ซาผู้กะถ้าเรเนี่ยที่เฉยนี่กုံตัวถ้าจำไม่รู้อาชิมยาเยดีวะดีกะนะเนี่ยอเป้4บาก็ลุ่ขึ้นเลยคือนัมเบอร์1ติสสาเนี่ยตัดแต่เตียาผู้นายะเมติก็บาเลยอ้าวติสสาเนี่ยตัดแต่เตียาสรขันธ์บ่บ่ยอกอ๋อเฮ้ยโยคีโหลเลยขันธ์บ่บ่ยอกอ๋อนะเมดีกะนาจิชิโหลเลยเป้โยคีโหลซายะซายะได้ทุกข์แก่แค่ได้ทุกข์ที่ทุกข์นี่อมุญญะเนี่ยมียินทายังล่ะยินทายังล่ะแก่มวยอ่ะอสุนิพุอ6บวชน่ะเปียตะเนกงเป็นมั้นซินเยลูกชาซาผุซาเนยาล่ะหกบวชล่ะอีเออดีเฉยมามาดีบวชมามาดีตาธนาเนี่ยมามาทุรุรุก็นี่ตันเวกญาณไม่ย่าတော့ဘူးဆိုဘယ်တော့ย่าတော့มาเอถ้าจังพระญาติก็ပြောလူတသိန်းတည်လို့ทุกข์ดีเตียวไม่อยากဘူးกว่าလူတသိန်းတည်လို့ပါတဲ့တော့ဘယ်လောက်တနာစရာကောင်းတော့ရှင်းရှင်းရှင်းလိုက်အာလုံးတော့ကြားရလိုက်အေးတရားတွေနာပြန်တော့တရားတွေလုတ်ပြန်တော့လဲအတ္တမာနကိုရှေ့တန်းကတင်ထား
ငါသွဲတွေနဲ့ပဲလှုပ်လို့နေကြတဲ့အကံကြတော့ငါမူမငါမူငါဆရာမငါဆရာငါเจ้าမငါเจ้าကဲဒီအတ္တမာနအစွဲတွေကြောင့်မလို့တရားကိုအတိညာရှာဖို့တဲ့နေရာတော့မှလွတ်လွတ်လပ်လပ်ရဲရဲရင်ရှာမဖွေရရတဲ့ဘဝကိုယ်နှလုံးသားတွေကအတ္တမာနတွေကကိုယ့်ရဲ့လွတ်လပ်ခုကိုအကုန်ပိတ်လိုက်တာပဲအကုန်လုံးအတ္တမာနတွေနဲ့ဒါကြောင့်မလို့လေဖခင်ကဗန္ဒနာဂါရသုံးများကြတော့ တိတိဗန္ဒနာဗန္ဒတိဒနာတောတိနဝုံရှရိတနာတောတိနဝုံရှန္ဒနာတိတကပမုံစရိဝိနကအတ္တမာနရဲ့ချီနောင်တုတ်ခြင်းကိုခံထားရ၏အချီအနောင်အတုတ်ခံရမှာတော့ယောဂီတို့ရဲ့လွတ်လွတ်လပ်လပ်သွားခွင့်လာခွင့်ပြောခွင့်ဆိုခွင့်သူ့မှာရှိသေးရဲ့လားအဲ့ဒါဘယ်သူမှချီနောင်တုတ်နေတာမဟုတ်ဘူး ကိုယ့်ရဲ့ဝိညာဉ်ကအတ္တမာနကကိုယ့်ကိုလာပြီးတော့ချီနှောင်တုတ်နေတာရှင်းမရှင်းလားအဲ့ဒီနှလုံးသားတွေကအတ္တမာနတွေနဲပါလာလေလေကိုယ့်အတွက်ဘဝတိုးတက်ရတိုးတက်ကြောင်းကိုရှာဖွေတဲ့နေရာမှာလွတ်လပ်လေလေပဲလို့မှတ်ပါခေါ်ကြရလားကြီးကိုယ့်မှာလွတ်လပ်ခွင့်ရနေတာတော့မှကိုယ့်ဝိညာဉ်ကအတ္တမာနတွေနဲ့ချုံနောင်ထားတဲ့အတွက်ကိုယ့်မှာအတိညာရတဲ့လောက်မရပဲနဲ့ ဒီလိုနဲ့ဗုဒ္ဓံထိုင်ပြီးတော့မှသိသွားကြရရင်အလုံးမတန်မှမနစ်နာဘူးလားနစ်နာသလားဒါကြောင့်မလို့ယောဂတို့ဘုန်းတို့အပယ်လေးပါးကိုဆွဲချမှသူများလားအတ္တမာနလားဒိဋ္ဌိနဲ့ရှင်တဲ့မာနတွေပြောပါလေအလုံးအလုံးကိုကြောက်စရာမကောင်းလားကောင်းလားဒါကြောင့်ခန္ဓာဉာဏ်ရောအသိဉာဏ်ပေးတယ်ဆိုတာအဲ့ဒီအတ္တမာနတွေနည်းလာအောင်ပါလာအောင်ယော့သွားအောင်ပေးနေတာလို့မှတ်ရမယ်နော် ဒါကြောင့်နာမတက်ကဘာတရားကိုနာရမလဲ။ဒါပြန်သစ္စာတရားနာနေတာဘာလို့နာလဲ။တွင်တူးနေတာ။ဘာလို့နာလဲ။ဟုတ်။တွင်တူးနေတာဗျ။ရှင်းမရှင်းလား။ကဲတွင်တူးပြီးတဲ့အခါကျတော့ကိုယ်တိုင်ခန္ဓာပေါ်ဉာဏ်ရောက်အောင်ယောနေတ္တမနတိကရောတော။အရှင်များတဲ့။တိတ္တိတရားတိတတဲ့တရားတွေဒါဒီခန္ဓာအတ္တဒီအာရဏ။ဒါဒီအရှုကံဒါဒီအရှုညာဒါဒီပညာဒါဒီပရမ။ ဒါဒီဝိပဿနာအမြင်လို့သိပြီးပြီဆိုရင်အရှင်မယားကြီးတဲ့ခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲ။ခန္ဓာပေါ်။အဲ့ဒါဖြင့်ခန္ဓာပေါ်ညာရောက်အောင်လုပ်နေတာဘာလုပ်နာလဲ။တွင်အောင်နေတာ။ဘာလုပ်နေတာလဲ။ဒါဖြင့်အရှင်မယားကြီးတဲ့တူလဲတူးမယ်အောင်လဲအောင်မယ်ဆိုရင်အပယ်လေးပါးအန္တရာယ်ကမလွတ်ကင်းလာလွတ်ကင်းနိုင်လားရဲ့။ ဒီလိုနဲ့ဘုရားရှိခိုးတော်မြတ်ကြီးလက်ထက်မှာတူလဲတူပြီးအောင်လဲအောင်လို့ချွတ်တန်းဝင်သွားကြတဲ့ပုံကိုယ်ကြီးဟာဒူးနဲ့ဒီအများကြီးမရှိလားရှိလားနှစ်ဆက်လေးအတင်ချေဂရေရှိစေဘိုးကြီးတသိန်းချွတ်တန်းဝင်သွားတယ်ဆိုတာကဘာလို့လို့လဲတူလဲပြောပြောပြောပါလဲကာရင်သစ္စာတရားနာနေတာဘာလို့များလဲကိုယ်တိုင်ခန္ဓာညာလုတာက ကပြင်းတူတာကဝိဇ္ဇာတွင်းအောင်းနာကသရဏဟုတ်ပြီတွင်းတူတာကသိအောင်းနာကပေါင်းလိုက်စမ်းအာဒီနှစ်ပါးနဲ့များပြည့်စုံမယ်ဆိုရင်ယောဂီတို့ကိုကြည့်လို့ဒီဘဝအပယ်လေးပါးအပိတိုင်လွန်မြောက်လိမ့်မယ်လို့မှတ်ပါရှင်းကောရှင်းလားသဘောကကြရလားကဲနာမနဲ့ကတော့ယောဂီတို့တူတာတူပြီးတော့ဗာတဲ့တော့အဲ့တော့တူတာတူပြီးမအောင်တဲ့အတွက်ကြောင့်တနေ့ကဟောခဲ့တယ်လေကပိလယဟန်တို့ဟုတ်လားယေ ဒါဘုန်းကြီးစတေးရနေ့ကဟောခဲ့ပြီနော်ပိဋကသုံးဖို့ကျွမ်းကျင်လိမ်မာတာကတွင်တူတာကိုယ်တိုင်ခန္ဓာညာရအလုံးမလုတာကတွင်မအောင်တာတူးတာတူပြီးတော့မအောင်တဲ့အတွက်ကြောင့်မလို့အဲ့ဒီဘဝကသုတ္တသိကြတော့ငရဲမကြရဘူးလားစိတ်ငရဲရောက်ပြန်တဲ့အခါငရဲကလွတ်တဲ့အခါကျတော့လည်းပဲအေးဘုန်းကြီးတို့ရာဇဂျုံမှာတခါတည်းပဲငါးကြီးမဖြစ်ရောက်လားဖြစ်ရလားဟဲ့ ငါဘဝကနေတော့သူ့ဇက်တို့တိသွားတဲ့အတွက်ကြောင့်မလို့လှေနံကိုခေါင်းနဲ့ပြစ်ဆောင်လိုက်တော့သိချင်းစိုးမလားသိလဲသိရောဘယ်ပြန်ကြရတာလဲဘယ်ပြန်ကြရတာတော့ကဲအဝိဇ္ဇိပြန်ပြီးမကြရအောင်လားကြရလားတူးတာတူးပြီးတော့ရရပြောတူးတာတူးပြီးတော့အဲ့ဒါဘာလဲဆိုတော့တိတာတိမကျင့်လို့ပြောပါလဲတိတာတိမကျင့်လို့တရားတွေတော့နာပါရဲ့ ဓမ္မစာပေတို့တော့ဖတ်ပါရဲ့နာဝင်နာဖတ်ပင်ဖတ်လို့အတိတိညာတွေရရင်ရညာတော့လည်းပဲခန္ဓာညာရောက်အလုပ်လုပ်ရကောင်းမှမသိဝိပဿနာရှုရကောင်းမှမသိဘလောက်တနာစရာကောင်းလဲဗျာ
Tak jauh melu doa lu tak mibari. Tuda tuwi maunya yang lewe. Di twin tu darah lekari dia. Siapa sih lah? Tiari nabi doa, tiari tibi doa. Letu macam yang lewe. Yogi doye. Andre kan lukian nama lu ram lah. Tapi Andre kan degil lukian jenis soye tu le. Aw le. Panem yosi doa le. Tapi nama tonga doa yogi doa. Bagu kyo kalau lu soye. Matu doa matu bu. เอาแน่เกี่ยวอะไรตู้ดอมาตู้สุรากะตู้อเมตู้อภิตู้อาลงดอกสารุญญ์ญีกะชีวาตุชีวาตามะสะกวยกะชีวาตุชีวาตาลีญิงเหมญุตุญุตาฤอาลงดอกอเมราปุราเนตะกว่ามันเดลีชิญญุดอตุชิญญุราลีหละยตู้อาลงดอกโอกบาตุกบาตะเนตุเนราใต้ลุกีตาอาลงดอกทุรกะธรรมาริกาลี ขณะเยตุศีเนะอาการจ้ะတော့ตมุตตระวันตะทวาเด้กราวาก็บุคคิสอดีตายตมิเยกิสสะลุมุเยกิสสะชาดาปุญญายะเด้กิสสะดีกิสสะเหมี่ยวๆหลุโดบองสร้อดีหาตังฆาโรฤหลุโดเบปริยัตติโกอฉิกันจัจจะติยุมัตตันเตอันจัมมั่นไหนเด้อขุอิเยสร้ากะโตมิทุกข์ฤโก อภิเอวะปี้နိုင်ရဲ့လားမရပါဘူးဒီအခွင့်အရေးတွေကတို့မေတို့ပင်များအပြည့်အဝရနိုင်မှာမလားမရပါဘူးမရဘူးမရတဲ့ဒါလည်းအာမငင်နဲ့ဘာမှအားငယ်စရာမလိုဖယားစီကိုရောင်များကြီးလက်တက်ကစာမတက်ဖက်နဲ့ကြွတန်းဝင်သွားကြတဲ့ပုပ်ကိုယ်တွေဒုနဲ့ဒီအများကြီးမရှူလားရှိလားရှိပါဘူးဒါကြောင့်မလို့ပရိယတ်တိစာပေအခြေခံနားမလဲရတာဟာ twin မတူတာပဲကိုယ်တိုင်းတော့မတူတိုင်းပေါ့ဗျာဒါမှအားမငင်နေလေဖရာရိယာသူတော်စွာနဲ့တကွယနေ့ခင်မှာဖြစ်ပေါ်လာတိရှိလာခဲ့တဲ့လယ်ရီဆရာတော်တရားကြီးတို့မောက်ခေါဆရာတော်တရားကြီးတို့မဟာစီဆရာတော်တရားကြီးတို့ဆွန်းလွန်ဆရာတော်တရားကြီးတို့တန်ရင်ကိုဆရာတော်တရားကြီးတို့ပရိယတ်ဒီအကြောင်းမအရှင်ကအရှင်မြတ်ကြီးတွေကသူတို့တည်တာတဲ့အသိဉာဏ်တွေကိုရောက်ကြလို့ဘုန်းကြီးတို့အား ခန္ဓာညာရောက်သဘောပေါက်အောင်မြန်မာမှုတွေပြူပြီးတော့မှမြန်မာစကားမြန်မာနားနဲ့ပြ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 န်သဘောပေါက်အောင်ခန္ဓာညာရောက်မဟောပေးဘူးလားဟောပေးခဲ့လားဟောပေးခဲ့ဒါကြောင့်ကိုကိုယ်တိုင်တွေ့မတွေ့ပဲဒီမဟုတ်စရောတရားကြီးတို့မဟာစီစရောတရားကြီးတို့လယ်ရီစရောတရားကြီးတို့မာကနယောစရောတရားကြီးတို့ တွင်းနေတူပိခဲ့တယ်ဟုတ်လားဒီစာရောတရားကြီးတွေတူပိခဲ့တဲ့တွင်းနှမ်းမှာဒုက္ခလေးဆရာတော်တရားကြီးတွေပြစ်လိုက်ခဲ့အဲ့ဒီကျင့်စဉ်အတိညာဉ်ရပြီဆိုရင်ဒုက္ခကိုယ်တိုင်ပွားများအားထုတ်လိုက်မယ်ဆိုရင်ဒုက္ခဘာလို့လိုက်တာလဲအောင်းလိုက်ဘာလို့လိုက်တာလဲကိုယ်ကိုယ်တိုင်မတူးပေမဲ့အောင်းလားဟိုဇံဘုကသွားကြည့်လိုက်ကြမစင်တွင်းနှမ်းမှာသူ့မှာဘာအတိညာဉ်မှရှိရှာတာမဟုတ်ဘူး အဲ့ဒါလေတို့ဘုရားရှိခိုးတော်မြတ်ကြီးကကြွသွားကြွသွားတဲ့အခါကျတော့လေဟိုညနေတောင်းဟောလောက်ကြမှာပေါ့ယောဂီတို့ရေ6နာရီခွဲလောက်ပေါ့အဲ့လောက်ကြမှာပေါ့နော်အဲ့လောက်ကြတဲ့အခါကျတော့လေအဲ့ဒါဘုရားရှိခိုးတော်မြတ်ကြီးကအဲ6နာရီ7နာရီခွဲလောက်နေဝင်မဝင်တဝင်လေးပေါ့အဲ့လူလုံးမကွဲတကွဲလေးပါဘုရားရှိခိုးတော်မြတ်ကြီးအဲ့နာလေးရောက်သွားတော့အဲ့ဒီမှာဟို ဇံဘုကကြီးရလေအိုင်နာရှိနေခါကြတယ်လေဟိုမြတ်စွာဘုရားကလေဘလောက်အောက်ချုပ်လဲဆိုတော့အေးဟိုဇံဘုကကြီးမြတ်စွာဘုရားကအဲဇံဘုကကြီးဆိုတော့အဲ့ဒီခေအဲ့ဒီအခါတုန်းကလေလေဒီဇံဘုကကြီးကိုအဝတ်မဝတ်ပဲနဲ့ဟိုသူ့ရဲ့ဝိပါကဝတ်ကြွေးကြအဝတ်မဝတ်နိုင်တာကိုလေလောကကြီးကဘလောက်ခက်တယ်မှတ်တော့အဲ့ဒါကိုခေါင်းပါတဲ့အခြေဖြစ်နေတာ กู้ไว้ไล่จ๋าซัมบุกก็หลูบ้าง800000กูเว้ยกะอวนหมดอ่ะเออญาญๆจ๋าละหลูเจ็ดตึกพี่สมมุติกูก็ไม่สินซ้าล่ะกะนี่กินนี่บาเลยญาเลยตะโลชื่ออเมตุกก็บาลุต้องปัดดอซัมบุกก็มายาตะพี่อ่ะเนี่ย600000ท่องจอกป๊าบ่ละ600000กะเนี่ยท่องท่าไปแล้วมั้ยลิก้องกูก้องกูหมอแล้วบะตัดจี้ฮ่า 600000 တချောင်းနဲ့ထောက်ထားတာ 600000 တချောင်းနဲ့ထောက် 600000 ချိတ်ထားတာ
ี่ยจับยาบมาเล็กกูทอกเข้าจะไปทอกแต่ตาจีฮาร์ดเนาะก็งงมองเอร่าดูดีกันด้วยเด็กกันจังเลยแต่เป็นมาบิลูแต่ตาจีมองร่าร่าร้องงาก้าลีซาร่าป้าซาร่าเลยมิโนลุทำไมแค่ไหวโชว์เชียร์ยาร่าเลยงาก้ามาซาอูดูดีกูเปล่าหรอแกเอลูนี่ก้าเดียกันเชื่อเราได้ช่องบาลูเท่าท่าเราไม่รู้งาก้าเลยจีนดูจีจีนี่ละเลยเชื่อเราได้ช่องชาลายลูเชียร์เนี่ยแต่ตัววารียาข้างในยังมีชีวิตมีจีรีเอ็กเวอร์ดอลูดีดูข้ายาวมาสโลกันเอริลูตูเบียร์อะไรกูเบียร์ลูดีก้าในยังไปยังไล่ไปละมาอาเตนสินาเมตตาจีมาบาลาตูกู้ไว้ละจ้ะสรเวทนี่ราก็แลอวกก็แลไม่สิตรงลงซ่าတော့မသိဣတ္တမြေပြင်အတိတ်ကိလေသာနဲ့ကမ္မဝတ်ဣတ္တမစ္စရိယရဲ့ဝွချွေးရဘယ်လောက်ကြောက်ဆရာကောင်းတယ်မတ်တုံးသိကြောက်ဆရာကောင်းတာအလမဏကြောက်ဆရာကောင်းတာဗျအဲ့ဒီဝွချွေးအဲ့ဒါလေသူ့မှာဘာမှလည်းအသိဉာဏ်လည်းမရှိဘူးခန္ဓာအာရဏဓာတ်သက်စာရဲ့လို့များသူသိရလားဟေ့တွင်းလဲသူတချိန်တခါမှမတွေ့ခဲ့ဘူးဟုတ်လားအောင်းလဲမအောင်ခဲ့ဘူးအဲ့ဒါဒီလိုနဲ့ချင်းဆင်းရဲဒုက္ခတွေရောက်အဲ့ဒါမြတ်စွာဘုရားကလေချွတ်တောင်းမှုအချိန်တန်းတော့ဟိုအိုးဇံဘုကရဟန်းဘာခဲ့ကအကွယ်မင်းရလဲကွာရဟန်းအချင်းချင်းမေတ္တာများထားပါအောင်တော့လားကွဟိုဒီလိုကွယ်သူများလဲခီးသွားဟန်လဲမလို့နေရာတိုင်းကလေးနားခုဖို့တော့ရှာလာပါကွယ်โอ้ดีตะเป็นอ๋อเมียดุเนไหนลุยะมะล่ะกวยอ่าเนจินเนเนจินเนบ่โคตบากวยก็เนจินเนเนอ๋อยะหันอฉิจิมะกวยเมดิโลပြောလို့တော့ပဲဖြစ်မလဲกวยမင်းလဲกิเลสตาคงค้างจင့်น่ะงาแลกิเลสตาคงค้างจင့်น่ะแม้สัมมุกะเยงาดีเนียะลิเนียะขณะลิหนีบะยาสิกวยตะญะละတော့งาคุบิบากวยอ่าเนจินเนเนจินมาสัวအာမဟုတ်ဘူးလေဇမုကရဲ့မင်းကဒီနေရာမှာမင်းအုပ်ဆိုးလာတာကြာပြီလေကွယ်မင်းရဲ့ပရဝံတော့ငါကရောက်လာတယ်ဆိုတော့အိမ်ရှင်ကြီးမဧတာတာကွယ်ငါဒီနေရာလေးခဏလေးညာနေစမ်းမရသေးကွယ်ကြည်စမ်းဇမ်ဘူကရဲ့နှလုံးသားထဲကအတ္တနဲ့မာနဘယ်လောက်ကြောက်ဆရာကောင်းတယ်မတ်အဲ့ဒီအတ္တနဲ့မာနကိုပယ်တတ်ပွရတဲ့မြတ်စွာဘုရားဘယ်လောက်အောက်ကျူရတယ်လဲဒါကြောင့်မလို့လေဘုန်းကြီးတို့ကလေဟိုအရာရာတိုင်းကိုလေလောကဓာတ်ကိုကိုယ့်ရဲ့ဟိုကျင့်စဉ်နဲ့ထွန်းထွန်းဖောက်ဖောက်မကျင့်နိုင်နေရင်တော့မလေဟိုဖခင်ရဲ့ဒေသနာတော်ကိုစဉ်းစားချင်းချင်းလိုက်မယ်ဆိုရင်တော့မှအော်ဖခင်တော်မှကြည်စမ်းမစင်တွင်းတဲ့ဒီသွားပြီးတော့အတ္တမာနကြီးမားတဲ့ဇံဘူကကိုကျွတ်တန်းဝင်စေချင်တော့အောက်ကျိုးပြီးတော့မြတ်စွာဘုရားဟာကိုယ်လဲတရားဟောရအောင်မယ်ဟိုမှာအတ္တမာနတွေတင်းခံနေတဲ့လူတွေကိုတော့မှအောက်ကျိုးပြီးတော့မှမြတ်စွာဘုရားပြောသေးတယ်ဆိုရင်ငါလိုလူဘာမာနတွေထောင်နေရမှာလဲဘာအတ္တတွေကြိုက်နေရမှာလဲသူတို့ဘာမှမေတ္တာကရုဏာထားပြီးပြောနိုင်မှာငါဘုရားသားတော်ဖြစ်မှာပေါ့ပရိသတ်နဲတာတွေများတာတွေလူဓာတွေမလူဓာတွေစင်းရဓာတွေချမ်းသာဓာတွေတောသူတောင်သားတွေမြို့သူမြို့သားတွေခွဲ့နေเสียမြတ်လူသေးရလားဒါကြောင့်မလို့ဘုန်းကြီးတို့ကလွတ်လပ်စွာတရားနာယူခွင့်လွတ်လပ်စွာပွားများခွင့်လွတ်လပ်စွာအာထုခွင့်ရောင်းဒီနေရာကို open ဖွင့်ထားတယ်ဟုတ်လားဟဲ့ဘယ်သူမလာရဘူးဘယ်သူလာရမယ်ဆိုတဲ့အတိတ်ပဲမျိုးဘုန်းကြီးတို့စီမှာလုံးဝမရှိပါဘူးဘောကြလားဟဲ့ဒါဘုရားအရိယာသူတော်စွာတွေရဲ့နှလုံးသားကိုဘုန်းကြီးတို့ကတော့ကိုယ်တိုင်မရသေးတဲ့အတွက်ကြောင့်မလို့သာမင်းကြီးနဲ့သူများနှစ်တို့သုံးမမပြတ်သုတ်တဲ့မှန်သားလိမ္မာဟံပြဆံမပြတ်လောက်သေးပါမူကားဖရာအရိယာတို့ကမမိနိုင်ပေမဲ့လည်းဖရာအရိယာတို့ရောစွာတို့ရဲ့နှလုံးသားကိုပုံတူကူးယူရတယ်ဟုတ်လားရေဒါကြောင့်မလို့ဖရာအရိယာတို့ရောစွာတို့ကမမိနိုင်ပေမဲ့ဖရာအရိယာတို့ရောစွာတို့ရဲ့မဟာကရုဏာမမေတ္တာအောက်ချုပ်ပုံတွေကိုယူရမယ်ဟုတ်ကဲ့လားဟေ့ဒါကြောင့်မလို့လေအားလုံးကိုကျေးဇူးဆက်နေတယ်နော်ဘယ်တော့မှအတ္တမာနတွေကိုနဲ့နိုင်တဲ့မြတ်နဲ့အောင်ကြိုးစား
อาตมานะกิเลสกูด้วยอจุจิสุญาณลีๆลูกมายามั้ยเนาะถ้าเนี่ยพระญาติกูก็มาจีอ่ะลิไอ้นี่มาแต่กระเดตัญญาลงนี่ตัญญาลงนี่นี่แหละอาการจ้ะเนาะนี่โหพระญาติกูก็มาจั่วลาเลยตัวเบญนัตติกาเป็นนี่ได้มั้ยเนี่ยดีเนี่ยโหตะกระเดอกုံลงพระญาติกูก็มาไม่จั่วกันเนาะมูริโอ้เนี่ยอจิเจียวยัวฉะเลยมะสินอโซริยออฉอกตัวอกုံอยู่ในเหมียวกูကဲအစိုးရရောကြောက်တယ်အကုန်မျောသွားတယ်နေအောင်တန့်ရှင်းလိုက်တာပြီးတဲ့အခါကျတော့အဲ့မှာပန်းမိုးကြီးရွာချပေးရတယ်ပန်းပန်းရက်နဲ့နေတာမွေးကြိုင်အဲ့လိုလုပ်ပေးရတယ်ဖယားရှိကိုတော်မြတ်ရဲ့မေတ္တာကရုဏာကတော့အောက်ကျပြီးသားပေါ့နော်နတ်တွေကမနေနိုင်ဘူးဗျသူတော်ကောင်းကြီးတွေဆိုတော့နတ်ကောင်းကမရတယ်နော်အေးဒါကြောင့်မလို့တို့သူတော်ကောင်းတွေမှတ်ထားနတ်တို့ရဲ့ချစ်စေးတရားမင်းတို့ရဲ့ချစ်စေးဟာရှုတိုင်းမွေးတယ်တဲ့ခန္ဓာပေါ်ဘာရအောင်လုပ်ပါအဲ့ဒီမှာနေမဲ့တခါတဲ့မနေ့ရောက်လာတဲ့အချိန်ကြတော့မှလေဇံဘုကကိုမြတ်စွာဘုရားကအဲ့ဒီမှာတရားဟောလာတရားဟောတဲ့အခါကျတော့ဇံဘုကမှာငကိုတော့ကဘာအတိညာရှိတယ်လဲဟိဘာမှအတိညာမရှိတဲ့ဇံဘုကကိုလေတပြေးပြေးချင်းနဲ့မြတ်စွာဘုရားကအတိတ်အကြောင်းတွေပြန်ပြောင်းပြောပြမှသူကမြန်တန်ဝေကတွေရလာတာသူအခုလိုနေရတာအတိတ်ရဲ့အိတ္တမစ္စရိယရဲ့စွဲ့ရည်တတိဆိုတာကိုသူ့ကိုပြောပြပြပြရမှာအဲ့ဒီမှာသူလေးဥညွတ်သွားကြတာဥညွတ်သွားပြီးတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြောတဲ့စကားကိုခေါင်းလေးဆက်ကလေးလဲနေတာမြတ်စွာဘုရားဒါတော့ဆိုရပြီဆိုအဲ့ဒီမှာတခါတည်းဖရာရဲ့ကိုယ်မှာပါလာတဲ့အပိုသက်မှန်ကလေးပြစ်ပေးလိုက်တယ်အဲ့ဒီမှာဇံဘုကချက်ပြီးတော့မှတခါတည်းအဲ့ဒီသက်မှန်ကိုကိုယ်မှာပတ်ပြီးတော့မှလေအပေါ်ယုံတော့မပါဘူးနော်အဲ့ဒါသက်မှန်ကြီးပတ်ပြီးတော့မှမြတ်စွာဘုရားဟောတဲ့တရားကိုနာလိုက်တာခန္ဓာပေါ်ပါရတဲ့တရားခန္ဓာညာရောက်တရားသာတခြားတရားလားသစ္စာတရားလားရဲ့အဲ့ဒီမှာနာကတရားနဲ့ညာကခန္ဓာလက်လို့ဖြစ်ပြမြင်မုံစုံပြီးတော့မှသောတာပန်တည်တာဗျာကိုယ်တိုင်တော့တွင်တူသလားရဲ့မြတ်စွာဘုရားရှိကိုတော်မြတ်တူပြီးတဲ့တွင်နဲ့မှသူပါလွတ်လိုက်တာလေဩမတူပဲနဲ့မတူပဲနဲ့ဒါကြောင့်မလို့ဇံဘူကလို့လူမျိုးတောင်မှချွတ်တန်းဝင်သွားသေးတာတို့အမေတွေတို့အဖေတွေတို့ဆက်ကွေးကတရားတော်မှတွေဟမ်ဟာတို့သူတော်ကောင်းတွေတို့စာရုံးမျိုးပြင်းကြီးကသူတော်ကောင်းတွေဟမ်အတိတ်ကပါရမီချစ်ကျင့်ခဲ့တဲ့ဘုံကံပါရမီတွေမရှိလားရှိသလားရဲ့အဲ့တော့ဘုံကံပါရမီတွေရှိကြလို့လည်းပဲတို့သူတော်ကောင်းတွေနေစင်တဲ့အမြာဘာတရားကိုနာနေရအဲ့တော့သစ္စာတရားကိုနာကြမှတ်သားခွင့်ရနေတော့ပိဋကသုံးပုံကိုဝန်မဆောင်နိုင်ပေမဲ့တွင်းမတူးနိုင်ပေမဲ့လည်းပဲတို့ဘဝတွေကဘာလို့ရမလဲအောင်းရမယ်ဘာလို့ရမလဲဒါပြန်တူးတာတူးတော့မတူးဘူးအောင်းတော့အောင်းတယ်ပြောပါလေ ဒါပြန်အခုလိုခန္ဓာညာရောက်အလုတ်ကိုလုတ်နေတာကိုယ်တိုင်စာမတက်ပေမဲ့ကိုယ်တိုင်တရားတွေကိုအတိကမသိပေမဲ့ကိုယ်တိုင်ပိဋကတ်သုံးပုံကိုမကျွမ်းကျင်ပေမဲ့တွင်းမတူးနိုင်ပေမဲ့လည်းပဲဘာလုတ်နေကြလဲအောင်းနေကြတာဘာလုတ်နေတာလဲအဲ့ဒါနာမသုံးကျွဲဘာကျွဲလဲဒါပြန်နာမသုံးအတိုင်းရှင်းလိုက်မယ်ဆိုရင်လည်းပဲကိုယ်တိုင်မတူးပေမဲ့သူများတူးပြီးသားတွင်းကိုအောင်းရင်လည်းအန္တရာယ်မကြုံလာကင်းလာရဲ့ဒါဖြင့်အဓိကတွင်းတူးနိုင်ခြင်းမတူးနိုင်ခြင်းနဲ့အောင်းခြင်းမအောင်းခြင်းကအန္တရာယ်ကင်းခြင်းမကင်းခြင်းအပေါ်မှာမူတည်တယ်လို့မှတ်ပါဒါဖြင့်တို့အားလုံးသောအမိခင်ပါခင်ကျေးဇူးရှင်တို့တကယ်တမ်းအပယ်လေးပါအန္တရာယ်ကအပိဒိုင်လွတ်ကင်းခြင်းနဲ့ဆိုရင်ဘာလို့ရမလဲတွင်းအောင်ရမယ်ရရပြောဘာလို့ရမလဲရှင်းတော့ရှင်းလာရဲ့တချို့ကြတော့လေယောဂတို့တူးလဲမတူးဘူးအောင်းလဲကဲတရားလဲမနာဘူးတရားနာကောင်းမှလည်းမသိဘူးကိုယ်တိုင်တရားအထုရကောင်းမှလည်းတွားပြီဗောဗျာပေလို့ကိုဆုံးမှာမဟုတ်တော့ဘူးကြောင်ကလည်းခုတ်လို့ကောင်းငွေကလည်းညိုလို့ကောင်းဟမ်လူကလေးကလည်းအန္တရာယ်ပေးလို့ကောင်းဖားကလည်းညိုလို့ကောင်းခွေးကလည်းကြိုက်လို့ကောင်းအမလီအန္တရာယ်ကတွေ့လိုက်တာဟမ်တူးလဲမတူးအောင်းလဲလက်ရလက်ရနဲ့နေကြဟုတ်လေတရားမနာစပယ်မတင်နှုတ်တယ်မဆောင်သိအောင်မမပฏิပတ်กว่าဤငါဖြာလေဗျသူတို့ရဲ့နှလုံးသားထဲမှာသာသနာကြီးကွယ်ဗုဒ္ဓဘာသာဖြစ်ရချင်လဲမနှက်ဘူးဗုဒ္ဓဘာသာအတိပဲဘာမှန်းလဲမသူတို့မသိဘူးသတော်နဲ့လည်းမဆိုင်ဘူးမျိုးနဲ့လည်းမဆိုင်ဘူးစာတတ်တာနဲ့လည်းမဆိုင်ဘူးစာမတတ်တာနဲ့လည်းမဆိုင်ဘူးမသိကမသိကိုမသိသိမှသိကိုသိအတိတ်ကလည်းဘာသိငံမှမရခဲ့ဘူးပစ္စုပ္ပန်မှာလည်းအသိဉာဏ်ပေးတဲ့လူနဲ့တွေ့ရင်လည်းရှောင်းနေတော့
ဘယ်လောက်မျက်နှာနေတယ်မှတ်တော့ဘယ်လောက်သနာပြအကောင်းတယ်မှတ်တော့ရှင်တော်ရှင်လာ၏ဩဒါပေမဲ့ဖရာရှိကိုတော်မြတ်လောကအလယ်တွင်လို့ကျွတ်တန်းဝင်တဲ့လူတွေရှိတယ်လို့ကျွတ်တန်းဝင်တဲ့လူတွေလည်းဒီကနေ့ခေတ်လည်းရှိနေမှာပဲဒါတွေကတော့မရှိလားရှိမလားရေတို့တော်များလည်းပဲညာနှုတ်တဲ့ပုဂ္ဂိုလ်တွေတောင်းဝေးကရပါသေးတော့ညာလက်စားပုဂ္ဂိုလ်တွေအသိဉာဏ်တို့တဲ့ပါသေးတော့ညာအရင်စားပုဂ္ဂိုလ်တွေခန္ဓာညာရောက်လို့ဖြစ်ပြပြမုံသုံးပြီးတော့အရိယာသူတော်ကောင်းတွေဖြစ်ပါသေးတော့ဆိုတော့၆တန်လျင်ချောင်းမြောက်တန်မြောက်၍အောက်အောက်ထက်ဂုံစင်စင်ဆုံးဖို့ဖုံဖုံတင်ပြအစင်ဖေးပြီးတော့မှကျေးဇူးဆက်နေရတယ်လို့မှတ်ရမယ်နော်ဒါကြောင့်မလို့ယောဂီတို့ကတူးလဲမတူအောင်းလဲမအောင်းတဲ့ထဲမပါစေခြင်းလုံးလို့ကျေးဇူးဆက်တယ်လို့မပါရှင်ပါရှင်လားယေဒါပြန်မတူးလဲမတူမအောင်းလဲမအောင်းရင်ဒုက္ခအမျိုးမျိုးမတူးလားတွေ့မလားယေဒါပြန်အားလုံးသောမိဘများကြီးကြွက်အားလုံးဘယ်နှမျိုးရလဲနံပါတ်1ကတူးလဲတူးတယ်အောင်းလဲအောင်းတယ်2ကတူးတာတူးပြီးတော့မအောင်းနဲ့ကျွဲဟောနံပါတ်3ကမတူးတာမတူးဘူးအောင်းတယ်ဟောအောင်းတယ်နံပါတ်4ကမတူးလဲမတူးဘူးမအောင်းလဲမအောင်းဘူးတရားလဲမနာဘူးတရားလဲမထိုင်ဘူးပြောတာရှင်းလားရှင်းလားယေကျွဲဘယ်နှမျိုးလဲအဲ့ဒီ4မျိုးကနံပါတ်1နဲ့နံပါတ်4ကရုပ်တော်သဘောတရှိတယ်ဟုတ်လားဟဲ့ဒီနံပါတ်1နဲ့နံပါတ်3ကမြတ်တဲ့သဘောရှိတယ်ရှင်းလားရှင်းလားလေရုပ်တော်အမှုအရာကိုရှောင်ပြီးတော့မြတ်တော်အမှုအရာကိုဘာလုပ်ရမလဲစောင်ရမယ်စောင်စရာရှိတာကိုစောင်ရှောင်စရာရှိတာကိုစောင်စရာရှိတာကိုရှောင်စရာရှိတာကိုဒါဖြင့်ရှောင်စရာရှိတာကိုရှောင်လို့ဆောင်စရာရှိတာကိုဆောင်ရင်အပယ်လေးပါအန္တရာယ်ကအပိဓာန်မလွတ်ဘူးလားလွတ်မလားရဲ့အပယ်လေးပါအန္တရာယ်ကအပိဓာန်လွတ်ချင်ဆောင်စရာရှိတာကိုဘာလို့ရမလဲဆောင်စရာရှိတာကိုဒါကြောင့်မလို့နှစ်နဲ့လေးကိုရှောင်တစ်နဲ့သုံးကိုဆောင်ပြောပါလေနှစ်နဲ့လေးကိုဆောင်တစ်နဲ့သုံးကိုဆောင်ဒါဖြင့်ဆောင်လိုက်တဲ့ဆိုခန္ဓာပေါ်ဘာရောက်အောင်လုပ်ဆက်လိုက်တော့ခန္ဓာပြည့်ပြည့်ဘာသက်သာသိတဲ့ဉာဏ်ကသိသွားတဲ့တဏမာနဒိဋ္ဌိတွေကသမုဒိယရဲ့ချုပ်ရနေရတရားကသစ္စာမနဲ့ချက်အဲ့တော့သစ္စာ၄ချက်စိုက်လို့ဆောင်ပြာရှိတာဆောင်လို့ရှောင်ပြာရှိတာဆောင်ရုပ်တော်အမှုရာကိုရှောင်ပြီးတော့မြတ်တော်အမှုရာကိုဆောင်လိုက်ရင်ဒုသူတော်ကောင်းတွေအပယ်လေးပါအန္တရာယ်ကအပိဓာန်လွတ်မြောက်နိုင်ပြီလို့ဆုံးဖြတ်ပါရှင်းသာရှင်းလားသဘောပေါက်ကြရလားဟိကျွတ်ဘယ်နှမျိုးလဲအဲ့ဒီကျွတ်လေးမျိုးဥပမာပြတဲ့တရားကိုနာကျမှတ်သားပြီးတော့စောင်းပြာရှိတာကိုစောင်းရှောင်းပြာရှိတာကိုရှောင်းနိုင်တော့အရိယာသူတော်ကောင်းယရဏအစစ်ကြီးတွေဖြစ်ကြပါစေလို့တိုက်တွန်းရင်나이ကျော်လို့တော်ကြအောင်ဆိုဗျာ